Hello, alamak mingga betul ngaji nui. Cenoa tu ini suwe cepat pai. Kek di ni malu cenoa. Kek di ku tinsa pi cemal. Atom la ada kiri bawe. Di kiri leka cenoa aku YouTube platform ni mau, nafas ni cemal, recommendation ni yang kau ni, luar yang popular pi ni kek di ku cepat pai. Story lain leka lo cenoa college cawang dah buat, college cawang ni bawe. Kek ni mera di college king lu kau bawe. College king sura time college life kuwe, di university life kuwe. ที่สอบมาเฉพาะอันนั้นไอ้แกเนี่ยยูนิเวอร์ซิตี้เนี่ยเป็นลูกมือเชนิดสิ่งเลยด้วยที่ลูกมือสั่งยี่ดีจังหวะจังตัวที่สัตว์พิมพ์มาตัวที่แกอุริคอมเมนต์ชินิพัลลุมีไอ้กองปีท่าเลสุโรที่แกงก์พี่ว่าไม่สวยดีเวอร์โซลูชันไปเนี่ยตัวไม่ดีเวอร์โซลูชันไม่พี่ว่ามาตัวที่ไฟมากาไปเลยอันนั้นเลยเวชีเลยเนี่ยจ้า ลีเวชีเนี่ยนั่นต้องมาจ่ายบ่แต่พี่แม่ที่เก่งก็คอมพลีทออกมาเช็ดได้บ่ได้แม่มีไอเดียสโลว์ยานี่บ่ถ้าจะมาดูเลยจะโน้ตที่เก่งก็คุ้มมากจะโน้ตที่นี่สับไปเลยชิมเช็ดไปที่ไอเดียที่เก่งจะโน้ตจะเนี่ยสวยเนาะจะโน้ตท้องแสงได้แม่ที่เก่งก็ที่ก็มาเป่ามาจะโน้ตเล่นชาปีทาร์เรอกองลิวทาวน์เราสวยเรื่องกูเวสโลว์ยาบ่ได้แม่ที่คุ้มชิบ่ได้ที่เก่งมาอังกฤษเก่งมาจะโน้ตทำไมอยู่จ้าอังกฤษ สเกลีเนี่ยมาหูเป็นเนี่ยที่ฉันรู้ปัญหาอีปามีนับวิดีโอที่มาสกายพิวรารีก็ฉันรู้กูมาฟัดแต่สโลนี่เลยป่าวอะไรฉันรู้มาฟัดแต่สโลนี่ตัวมีอะไรทำไมเลสโซ่น่าเลยหรอน่าเลยหรอเลยไม่รู้ที่มาไอ้รอที่เงี้ยฉันรู้ฉันรู้ดีวิดีโอยาดูดีอะไรนี่มาที่เขียนรู้ฉันรู้เนเน่ป้าป้าสบายอะไรไหมฉันรู้ฉันรู้สับสไครน์เนี่ยดูพิเกจิคอนเลยไม่ได้ยัดที่เนี่ยพิเกบ่ฉันรู้ตอนนี้วิดีโอจะพูดออกมีเนี่ยติดสับปีนี่วะเลยเขียน
ခင်ဗျားမာဒီကျွန်တော်တို့မတီးတဲ့စက်ကောင်ကြီးအများကြီးပါပါသေးတယ်။ဒါကျွန်တော်ပြတာအကင်းလေးပဲရှိပါသေးတယ်။နောက်ပိုင်းမှာဘယ်လောက်ထိ University ကျဲပြောင်းမလဲမသိပါဘူး။ဒါတို့လည်းတကယ်ကျွန်တော်အဲတရားလေးကြည့်ပြီးတော့မှ So နိုင်ပါပြီ။ဒီ game လေးရဲ့နာမည်ကတော့ဒီ college game ပဲဖြစ်ပါတယ်။ college game ပေါ့။ college မှာရှိတဲ့ game နေအကြောင်းပေါ့။ Okay အဲ့တော့ကျွန်တော် play လိုက်မယ်။ play လိုက်မယ်ဆိုတော့ကျွန်တော်ဒီဘက်ကနေပြောအရင်ပဲ play လိုက်မယ်။တနေ့မှာပေါ့ဒီကောင်လေးတယောက်ကအေးရနူလာတယ်ကျွန်တော်ကဒီဇက်ကောင်ရဲ့နာမည်ကိုနွေဆိုးလို့ပြီးထားပါတယ်အကောင်လေးအေးရနူတော့ဟုတ်နဲ့ငါတဲ့အဲ့ဒီအချိန်မှာဂျူလီယာဆိုတဲ့ဒီကိုယ့်ရဲ့အိမ်မှာပေါ့သူကဘယ်လိုပြောရမလဲအတော်ပဲတော့မဟုတ်ဂျူလီယာဆိုတဲ့တော့ Breakfast Ready တဲ့မနက်ခင်းမနက်စာတော့ Ready ဖြစ်ပြီးတယ်အာ I'll be right down ခဏနေစဉ်းကြမယ်ဗျာ What am I doing dreaming about ငါအမေလေးအကြောင်းအမေမက်နေရပါလားဟာနေအဲ့တော့မနက်စာစဉ်အစာဘူးစဉ်းသွားရပါ Good morning honey မင်္ဂလာမနက်ခင်းပါအောင်နေတဲ့ Morning Julia Are you excited for today မင်းဒီနေ့စိတ်လှုပ်ရှားနေလားကွာတဲ့ Excited စိတ်လှုပ်ရှားမယ်ဟုတ်လား Honey it's your first day of college မင်းကဒီနေ့ကမင်းရဲ့ပထမဆုံး college တက်ကမယ်နေ့လေကွာတဲ့သူအဲ့လိုပြောရတာပေါ့အာငါစိတ် right ညနေရောစိတ်လှုပ်ရှားတာပေါ့ဗျာတဲ့ How you fake it or you are streaming low at တာတွေအကုန်လုံးထည့်ပြီးသွားပြီလားကွာတဲ့Julia is fine I fake yesterday ngam ni dia thop po tin dai thop pe bi ba bi de as you are grow up me um chi ya tot tot yu ywe yauk la bi be de I'm so proud of you go yu ba de kwa de a lo ne tu po di business college tiao ka di college ko sa twa bu twet a di ma twa phit twa de bo a ka ni salan sa de a sa de so lo chano lo pyo ame so yin di ma phone talon shi ye di phone wa di game me atat ba be di phone ma lou saung chat di myai ba de di ma message box de ba nei ma so yin da aku ma emily ne chano lo tu saka pyo tha de bo tu po tha de message le de shi me sa tae phit mo chano reply pyan tha me reply pyan tha me tuku pyan tha lai me bo a lo lo chano lo di phone ma be lou sia shi ya myai shi de ba ma le tutorial de phat lo ya de pi lo di ya nei pi lo ma di game ကင်းရသွားတာပါမာဂျူလီယာသူ့ကိုကောလိပ်ကိုလိုက်ပို့တယ်အဲလိုက်ပို့ရင်းနဲ့သူကပြောတယ်ပေါ့အဲ့အเจ้าမှာဒီလူโซ้ခိုင်းနေလူโซ้အဖွဲတွေပါညာရှိတယ်အဲ့ဒါတွေ
ဒီမဝင်မိစေနဲ့လို့သူ့ကိုပြောတယ်အမရွေးချယ်ခွင့်နှစ်ခုပေးတယ်ဒီဂိမ်းတစ်ခုလုံးမှာအဲ့လိုမျိုးလေးနှစ်ခုဒီ UI လှလာလေးနဲ့ပေါ်လာမှာပါအဲ့မှာ copy fan ပေါ်ဒီတဲကိုဝင်တင့်တယ်လို့တဲအထင်းနဲ့ဆိုရင်တော့အပေါ်မှာ travel mate ကသူနဲ့စန့်ချင်ပဲစကားပြောတယ်သူကစိတ်ဆိုးမှာပါဒါပေမဲ့အော်နောက်က no လို့ကျွန်တော်မဝင်ပါဘူးရာလို့ပြောရင်တော့ point friend တင်းရဲ့ point friend ဖြစ်နိုင်ပါတယ်အဲ့လိုမျိုးပေါ်သူကနောက်မှာဒီ highlight လေးနဲ့အယောင်လေးနဲ့စာတန်းလေးပြထားပါအဲ့တော့ဆော့ရတာအရင်လွယ်ကူပါတယ်ကျွန်တော်က no လို့ပြောလိုက်ပါမယ်အမှသူကသဘောကျသွားမယ်ပေါ့ college ကျောင်းနေကဒီလူမိုက်ခိုင်းနေလူမိုက်ပါတီတွေကိုမဝင်နဲ့လို့သူကပြောတာပါအဲ့တော့ကြည့်ရတာဆိုကျွန်တော်ဒီဟွာကဇလန်းသွားမှာကြော်စာတန်းထိုးတာဆိုကျွန်တော်အရင်လမ်းနေပြသိမလားဒီကနေစာတန်းထိုးရတဲ့ပုံစံနေရအဲ့အဲ့လိုမျိုးတော်တော်ကြီးကိုမိုက်နေရအဲ့ဒါသူ college ကိုရောက်လာတော့သူ college က live ပို့တယ်ပေါ့အဲဝင်ဝင်ချင်းအဝင်မှာပဲသူပြဿနာရှာခံလိုက်ရတယ်အဲ့ဒီက fight color ကကောင်းနေတယ်သူ့အမြင်တော့ကျတော့ပြဿနာရှာတယ်ပေါ့ဘာညာကွီကောတကောင်းဆဆလာလူသစ်ဆိုတော့ပြဿနာရှာအဲ့ဒီခင်မှာအဲဒီဘက်ကအဲဒီက Utumam Utam လား AUTUMM Utam လို့ပဲခေါ်မလားအဲ Utam ကနေသူ့ကိုတောက်ပြင်လိုက်ပါကွာလို့ပြောတယ်တကယ်တကယ်အဲ့ဒီကောင်မလေးကဒီ fight clean clear ရဲ့ main ကလေးတိခေါင်းဆောင်ဖြစ်ပါတယ်အဲ့ဒီတော့အဲသူ့ကိုသူမေးတာကြီးလည်းဖြေမယ်ဖြေပြီးရင်လည်းနောက်ကဒီစာတန်းလေးတွေကိုအဲကိုကဖတ်ပြီးတော့မှတေချာကြည့်ပြီးဖြေမယ်ဆိုရင်တော့ဒီကိန်းလေးဆော့လို့ကောင်းပါပါ။အဲနဲ့သူက class တက်ရောက်လာတော့ကျောင်းနောက်ကျသွားတယ်10မိနစ်လောက်နောက်ကျတယ်။ဒါကတော့သူတို့ကိုစာတင်တဲ့ Mrs. Rose ဖြစ်ပါတယ်ဆရာမပါ။အဲမှာဆရာမနဲ့ဆရာမစာတင်နေပါသူက computer လေးပြက်နေတယ်တဲ့။အဲဒီမှာသူ့ရဲ့တငယ်ချင်းတယောက်နဲ့စတွေ့ပါတယ်။ဒီကောင်ကတော့ run လို့ခေါ်တယ်။အဲဒီကောင်ကကျတော့ဒီ fight class တွေကိုစိတ်ဝင်စားတဲ့ကောင်။အဲဒီအသင်းတွေကိုဝင်မှုဝင်ခြင်းတဲ့ကောင်ပေါ့။အဲ APE ဆိုတဲ့ fight class တွေပါ fight game ဖြစ်တယ်ဆိုရင်ကောင်မလေးတွေအရန်သဖောကြတယ်ပေါ့စော်ကြည့်ပဲဖြစ်တယ်ပေါ့ဗျာ fight game ဖြစ်တယ်ဆိုရင်အဲကြောင့်မင်းရောဝင်မလားမေးတော့အမှ तू မေးခွန်းလေးတွေကိုတတိထားဖြစ်ရပါမယ်တချို့မေးခွန်းတွေကိုကျွန်တော်ရွေးချယ်မှားသွားတဲ့အခါမှာမေးခွန်းတွေကအဲဟိုဖြစ်သွားပါတယ်ဥပမာဆိုရင်ကျွန်တော်တို့ main fan လုပ်မယ်ဆိုရင်ဒီကောင်ကဒီတယောက်ကပေါ့တယောက်ကဒီဆီယာမိုက်ခွင့်ပြီးတော့တွားပြပစ်လိုက်တယ်အဲမှာကိုက live ပြီးတော့မှအရှုံးဖောက်လိုက်မယ်ဟာသလွတ်လိုက်မယ်ဆိုရင်တော့အဲဟိုဖြစ်သွားမယ်ဒါပေမဲ့ငငယ်လေးနေမယ်ဆိုရင်တော့ဒီ AC ပဲဘာမှမဖြစ်ဘူးအမှကျွန်တော် stick card ရဲ့လွတ်လိုက်ပါမယ်okay mise rose ya ane tu sa tin ja de bo sa tin ja pi lo ma a pyin thwat daw ja community yaw ne twi de account ma le ne me ka bdu ko laura ma tu ne tu me ya le yaw ma agree lo yin fine friend phit pi lo ma disagree so yin no travel maker phit ma chano agree lo lai ba de a da le ya ko ba sa le ri phat pi lo ma pyo ba chano ba ta pyan pya ne chano a le a law ji ma kaung daw ja daw chano ta chang daw pyan ni ya ma ba okay don't defend ဒါပေမဲ့စာလေးကိုတော့တေချာဖတ်ဆော့စေချင်ပါတယ်ဒီဂိမ်းလေးကတော်တော်လေးကိုမိုက်လို့ပါအဲ့ဒီမှာသူဒီမှာဆိုမေးတာရှိတယ်ဗျအဲကူသူအပေါက်ဝါမှာတွေ့ခဲ့တဲ့ကောင်မလေးက Q ဖြစ်လာလို့မေးတဲ့နေရာမှာအဲ you are cute လို့ဖြေလိုက်မယ်ဆိုရင်ဒီကောင်မလေးကပို့သဘောကြပါမယ်နောက်ကရဲ तू က Q ဖြစ်တယ်လို့ထင်မယ်ဆိုရင်ပေါ့ဒါဟိုပေါ့စကားအသွားလာလေးတွေပေါ့အဲမင်းကပို့ပြီးတော့မှ Q ဖြစ်ပါတယ်ကွာလို့ကျွန်တော်ဖြေလိုက်ရင်တော့ဟိုဖြစ်သွားတယ်ပေါ့သူသဘောကျသွားတယ်ပေါ့အဲ့နဲ့အဲ့ဒီနသဘောကျသွားကြသူဒီ tape လောက်ဖို့သူ change ကြအဲ့မှာအခုဆိုရင်တော့ကျွန်တော်တို့ဒီတခြား game play ပုံစံအတိုင်းနေဝင်လာပါပြီဝင်လာပြီဆိုတာကကျွန်တော်တို့ဒီမှာဆိုရင်ကျွန်တော်စကားသွားပြောမယ်ဒါကုနာဆီယမားကို computer သွားပြီးတော့မှပြင်ပေးခဲ့တဲ့ကောင်ပေါ့သူနဲ့သွားပြီးတော့မိတ်ဆက်မယ်ဒါဆီယမားချစ်တော်ပေါ့ okay ဒီဘက်ကကောင်မလေးကကြတော့အဲသူ့နာမည်ကတော့ Riley လို့ခေါ်တယ် Riley ကတော့တင်းရဲ့ roommate အခန်းပေါ်ရဲ့အဲဟိုပါတငယ်ချင်းဖြစ်ပါကောင်မလေးဖြစ်ပါတယ်သူအခန်းပေါ်ကြိုက်နေတဲ့ကောင်လေးကောင်မလေးပေါ့အဲ့ဒါနောက်ပိုင်းမှပါလာမှာပါအခုဆိုကျွန်တော်အခန်းနေလျှောက်သွားကြည့်လို့ရပါတယ်ကြည့်လို့ရပါသေးတယ်ကျွန်တော်ဒါဆိုရင်တော့ဒါကျွန်တော်ရဲ့အခန်းကိုရောက်သွားပါပြီအခန်းနေရောက်ပြီဆိုရင်တော့ဒါတငယ်ချင်းဖြစ်တဲ့အင်မလို့ခေါ်တဲ့ကောင်မအဲ့ဒီကောင်ကကျွန်တော်ရဲ့အခန်းပေါ်ပေါ့အဲ့နဲ့ဒီကောင်မဒီကောင်ကတွေ့တွေ့ချင်းပါပဲငါတို့ညကျရင်နဲ့ဒီတငယ်ချင်းကောင်မလေးနဲ့ first stage လောက်ပြီးတော့မှ PR တွေပဲတောင်းအောင်ကွာလို့ခေါ်တယ်အဲ့ဒီမှာဆိုရင်အဲဒီသူပြောဒီအခန်းပေါ်ပြောသမျှကိုတော့ကျွန်တော်တို့ကအကောင့်နေချင်ပဲဖြည့်ပေးပါအဲလူတိုင်းကိုဒီ troll maker ဖြစ်မဲ့ဟာတွေမလုပ်ပါနဲ့ဒီကောင်မလေးကိုလည်းကျွန်တော်တို့စကားသူ့လှမ်းပြီးတော့မှဒီညလာပြီးတော့တငယ်ချင်းနဲ့ပြရတော့ဖို့အတွက်လှမ်းဖိတ်ခေါ်နေနေရဖြစ်ပါတယ်အဲဒါဆိုရင်တော့သူလှမ်းဖိတ်လိုက်မယ်ပေါ့အဲလှမ်းဖိတ်ပြီးသွားပြီဆိုရင်တော့ဒါဇလန်းသွားတဲ့ပြောင်းဝင်ပါပြီပြောင်းဝင်ပြီဆိုရင်တော့ okay ညကျရင်တော့တို့ဟောဖြစ်မယ်အဲ့အချိန်မှာဒီသူနဲ့တွေ့ခဲ့တဲ့အင်မဆိုတဲ့ကောင်မလေးလာတယ်သူကတော့ဒီအခန်းပေါ်ရဲ့တငယ်ချင်းရဲ့ဟောဖြစ်ပါတယ်ဒီ Jake Crash နေလေကောင်မလေးအမဒီတင်းရတငယ်ချင်းရလာတယ်ဖြစ်ရှင်တော့ဒီ3ယောက်လုံးကကျွန်တော်တို့အခန်းထဲမှာအတန်းထဲမှာအတူတူတက်တဲ့သူတွေဖြစ်နေပါပါအဲ့လိုနဲ့ကျွန်တော်တို့ဒီမှာလည်းနည်းနည်းလေးတော့စဉ်းစားခံနေပါမယ်အဲ့ဒါကျွန်တော်ဖြတ်ထားရအများကြီးရှိမှာပေါ့
စသဖြင့်ပါပဲအဲဂိမ်းကဘယ်လိုပြောရမလဲဆိုတော့နောက်ပိုင်းမှာကျွန်တော်တို့ fight club ထဲကိုရောက်သွားမယ်ကိုကဒီ fight game ထဲကိုရောက်သွားမယ်ပေါ့အဲဒီ fighting club ထဲကိုရောက်သွားရင်တို့တိုက်ခိုက်တာရဲ့ဘာညာပါလာနိုင်ပါတယ်အဲ့တော့ဒီတန်းမှာတင်ရွေးရှယ်မှုအလိုက်ပဲလိုက်ပြီးတော့ဇလန်းသွားရဲ့သွားနေမှာပါအဲ့တော့တင်စိတ်ထဲမှာရှိတဲ့လိုမျိုးဆော့လို့ရပါတယ်ဒီတန်းမှာပါဝင်တဲ့စက်ကောင်တွေအများကြီးပဲဖြစ်ပါတယ်အဲ့တော့တကယ်ချင်းတို့ဒီ game လေးရဲ့ကိမ်းလေးပုံစံလေးသိပြီဆိုရင်တော့အဲစောကြည့်ကြပါစောကြည့်ကြလိမ့်မယ်လို့လည်းထင်ပါတယ်အဲတော့ကျွန်တော်လင့်ချပေးလိုက်မယ်အဲအားလုံးပဲကျွန်တော်နောက်ပြီးတော့ပို့ကြမှာပြန်တွေ့ကြတာပါကျွန်တော်ကို feedback လေးတွေပြန်ခဲ့ပေးပါဦးနော်အားလုံးကျေးဇူးတင်ပါတယ်